Let's sing Jin Jamma Jin Bire Piai Nama Ro Tai Pong Chi Ba Se. You know, Dikini, Alon Nalong Duen Sin Chin Pu Duen Yue Che Thare Jan Za Ga Ro. Yoma Ora Sa Akanji Set Dong. Apai Nga Tika Ni Set Li Ti Si De Te Ma Ti Ma Kone Ti. You know, Pai Shu Dwa Ma Pit. Tika Ni Kone Ti Be Patma. Pai Ni Ne, you know, Lela Kan Yu Dwa Ma Pit Ba Le Ru. Yoma ora sa kanji seto. Apa nge? Ti tania liwe alundu kuwa mati ya piro pesu kan yibao. Yoma ora sa kanji seto. Apa nge? Ti. Asuya do mi ana zei. O so jingu ludai wunga zei. A chaomu ka payad ki I akwim mashili. Me anaze mashi anaze shi tamiyati payat kin kan tado muya chetati asuya do me anase o so jingo ludai wunkanze di achao iyane patapiro di ni jiro kanji seto apa nge tiga ni selima adika tamando ji polu apie jiro tuen Tin you lu yare patama achikaro Yongji tu pizzi, ma yongji tu pide pizzi, kuni de time pimare Payadkin cantado a suya o so jingo Winkanjaba Niche a chinjin chichaba Yeta tajaba So we ma. Put on the Lord Jesus Christ. Papia, Motuin, Nokapado, Gongin, Miji, Matidole, Tara, Timim, Nokapado, Attention Peter, the Gune, Pupin, Nokapado, Pieto, Chang, Jesus, Dine. In Nokapado, Apia, Tangiching, at Yausida, and no longer a twigo, a tata, a longule, piano, Kongi, Pizzi, Pisa, Pidom. Mimi, yes, Sana, a ludai, Mobe, Kuroi, a ludo, Dine, Nokapado, go, Wing Han, and Mochinom, you, no sharp, Zagule, Gongi, Pilie, Nyampinya, Gule, Mazaba. Yet though you should be in a map, you suit down second job, very pa. Amen. Alum Piantayo. On the name, there is that, no? Who did them yet? Thing again. Nami Belu Colemity, you know, the chill out, you know, may say, be out, you know. But my own jint, no? Best day gunny lava, eh? Nami Linet, steak, Nami, ne, best end of my power, Maris, great jolly. Okay, Chinora, me, ah. Easy look over there. Easy. Okay. Texas, Dallas, Texas, money, but okay, you know, come on, but buying line, you know, to get mix with Godiram C. Canali, while Layo Chim Chipare. They are Yonchi to Mitasu Alo, Godiri to John Yambe Wanda, Nibare, Jesuit. ยิซูเมียติมาเร่ลูกพระရှင်ဆက်လက်ကောင်းကြီးပေးပါစေ။နောက်နောက်ခါမှာလဲလမ်းကြုံဖြစ်အောင်နော်လမ်းကြုံပြီးတော့ဝင်လာပါကျွန်တော်တို့နဲ့အတူမေတ္တာရပွေပါလို့နော်ဖရစ်တော်နာမ၌ဆက်လက်ယူဇူပါတယ်တင်းတော်ကူတာကျွန်တော်ခုနယောမအိုရာစာခန်းကြီးဆက်တုံးကိုကြည့်တဲ့အခါမှာကျွန်တော်မြန်မာနိုင်ငံနဲ့ကြည့်ရင်နိုင်ရှင်တော့ Mare Lu Une Pure Luma Chenwa Pure Lu Tete Bepsede. Chenno Sandane Wing Halumiahu. No.
Payaye, kind de a mu yapoma, di no copper door lay down bare, the no wing hat warm up here, a two the pier, the marjansa ye, payaye, ye ye checkani, maluedua buha, a decap shetty. That young generic, a mien ne, canzajene, matura lily shinle, paya no copper door pieto jaw, no copper doco, can you jaya all look. ชื่ออู้สัวไตตุนเอ้ลูกตรอปฐมาอุซุเนี่ยอสุยายอุซูจิงกูวงคันจะบาลูกพยาธิกินก็ตะมันดอจีปอลูอาภิจรุกกูไตตุนนูซอราตุยยะเลยตรอตะมันดอจีปอลูกายอมะมิゅนะชีดออะตีนดอตูตาริกูไตตุนนูซอเรฉิ่งมา โยมาอีกริปมินจีฮะบตุแลဆိုလို့ရှင်เนโรဖြစ်တယ်ซีซาร์เนโรဖြစ်တယ်เบจิมาตูมวยพွားခဲ့တယ်လဲဆိုအေဒီ၃၀ခွန်မှာမွေးพွားခဲ့တယ်อีกริปဖြစ်တယ်อิงกริปมินจีဖြစ်တယ်သူဟာယောမအင်ပါယာကြီးကနှစ်ပေါင်းယာကြီးချီပြီးတော့အုပ်ချုပ်တဲ့အချိန်မှာပင်စမ၅ဦးမြောက်သောอีกริปมินจีဖြစ်တယ် ตัวเอริปินสมะเหมี่ยวตออีกเรมินจิဖြစ်တယ်အဲ့ဒီထဲမှာကျွန်တော်ကြည့်ရင်ပထမဆုံးอีกเรมินจิကဘယ်သူလဲဆိုရင်ออกัสတပ်ซีซาร์ဖြစ်တယ်သူကBC ခရဲကနေစတင်ပြီးတော့အုပ်ချုပ်ခဲ့ပြီးဖြစ်တယ်BC 65 ဝင်းကျင်လောက်ကနေစတင်ပြီးတော့အင်ပါယာကြီးကိုတည်ထောင်ခဲ့ပြီးတော့အုပ်ချုပ်ခဲ့တဲ့အီဂရက်ပထမဦးဆုံးသောအီဂရက်မင်းကြီးဖြစ်တယ်ဒုတိယအီဂရက်မင်းကြီးကတော့ဘယ်သူလဲဆိုရင်ဩဂတ်စ်တာစီဇာဩကွေလွန်သွားပြီးတဲ့နောက်မှာဒုတိယမြောက်သောအီဂရက်မင်းကြီးကတော့ဘယ်သူလဲဆိုရင်ကာလီဂူတာစ်ဂူလာဆိုတဲ့အီဂရက်မင်းကြီးဖြစ်တယ်ဆဒေါတာမှာတော့ဘယ်သူကနန်းဆန်ပြီးတော့ နန်းကိုတက်ပြီးတော့အုပ်ချုပ်ခဲ့တယ်လဲဆိုလို့ရှိရင်ကလောက်ဒီယပ်စ်ကလောက်ဒီယာစီဇာဖြစ်တယ်အဲ့ဒီကလောက်ဒီယပ်စ်ကဘယ်သူလဲဆိုလို့ရှိရင်ဂျူလီယာကလောက်ဒီယန်ဒိုင်နက်စတီဆိုတဲ့အေဂရက်မျိုးယိုးစင်စစ်အုပ်ချုပ်တဲ့စနစ်ကိုတည်ထောင်ခဲ့တဲ့ပုံကူကြီးဖြစ်တယ် ပင်စမမြောင်အီဂရက်မင်းကြီးရာခုနကျွန်တော်ပြောပြီးပြီနေရိုအီဂရက်မင်းကြီးဖြစ်တယ်သူ့ကိုဘယ်သူကမွေးစားခဲ့တယ်လဲဆိုရင်အူလီဆဒေါတာမြောက်သောအီဂရက်မင်းကြီးကလောက်ဒီယပ်စ်ကနေစီဇာကနေတားအဖြစ်မွေးစားခဲ့တာဖြစ်တယ်ကလောက်ဒီယပ်စီဇာမှာလည်းတားသမီးထွန်းကားတယ်ဒါပေမဲ့ဘာကြောင့်လဲတော့အတိအကျသမိုင်းဒီမှာမဖော်ပြပေမဲ့ ဒီနေရိုကိုတော်တော်ချစ်ပုံသဘောကြပုံရတယ်ဒီတော့ကလောက်ဒီယပ်စ်ကနေပြီးတော့နေရိုကိုတားအဖြစ်မွေးစားခဲ့တယ်မွေးစားပြီးတဲ့နောက်သူ့ရဲ့အူလီကလောက်ဒီယပ်စ်ဒီအေဒီ50လေးဝင်းကျင်မှာကွေလွန်သွားခဲ့တယ်အဲ့ဒီကွေလွန်သွားတာနဲ့တပြိုင်နက် သူ့ရဲ့တားကနမ်းမဆန်ပဲနဲ့နမ်းမတက်ပဲနဲ့မွေးစားတာဖြစ်တဲ့နေရိုးကဘာလို့လိုက်လဲဆိုလို့ရှိရင်သူ့ရဲ့အူလီမွေးစားဖခင်ရဲ့ယာထိုးကိုအီဂရက်မင်းယာထိုးကိုဆက်ခံပြီးတော့အသက် 16 နှစ်မှာသူ့ရဲ့မွေးစားဖခင်ကလောက်ဒီယပ်စ်ရဲ့ယာဇပလင်ကိုတက်ပြီးတော့နန်းဆန်ခဲ့တယ်16နှစ်ကနေစတယ်အဲ့လိုနန်းဆန်ကနေစပြီးတော့သူဘယ်နှစ်နှစ်အုပ်ချုပ်ခဲ့တယ်လဲဆိုရင် 14年ပတ်ဝန်းကျင်လောက်တာအုပ်ချုပ်ခွင့်ရခဲ့တယ်သူတို့ကသူအသက်ငယ်ငယ်39အရွယ်မှာတေလွန်ကွေလွန်သွားခဲ့တယ်အဲ့ဒါသူ့ရဲ့ပထမဆုံးအပိုင်းအတမိုင်းအကျင့်လေး
เนรูมิเยอจองโกเปลี่ยนไปแล้วเล่ละแม้สุยิงกบะตะไมมาอุชุเดขาวซองจีดิเทมากบะอเยเสซงขาวซองสุเรสะยินเทมาตานวินนี่เดอิกรมินจีตะบาဖြစ်တယ်โยมาอิกรมินจีอะญาจีเทมาอเยเสซงอิกรมินจีဖြစ်တယ် กบ่อเยเสซงก้องซองแท้มาตูแลสะยิ้นဝင်ตัวเดอาลองไปปุ๊ดเปียวว่าชิ้นอ๋อน้าเลลุล้วยอ๋อเปียวมั้ยสุยฮิตเลอร์ดีแลฮิตเลอร์ดีแลเบกบ่อเยเสซงสะยิ้นแท้มาปาแก่เดเยเยเสเสจ้างๆจุ๊กๆเนี่ยหลูป้องมะสออะทุทะพีเอธีละหลูช่องตั้นโกจะเจ๋งแท้มาตักแก่เดฮอลิคอสเนาะ နောက်ပြီးတော့တရုတ်နိုင်ငံမှာလဲပဲလူကတိမ့်တဲ့ချီပြီးတော့ရဲရဲဆက်ဆက်လူစုလက်အပြုံလိုက်ကြီးတတ်ခဲ့တဲ့เนาะအရာရှိခဲ့တယ်ဒါကြောင့်တရုတ်နိုင်ငံနာမည်တော့ကျွန်တော်မေးသွားပြီသူလဲကပအရဲဆက်ဆုံးကောင်းဆောင်တဲ့မှာပါတယ်ထောင်980ရာရှေ့ဆက်ရှေ့မြန်မာနိုင်ငံရဲ့အရေးခင်းမှာစတင်ပြတော့နေရယူလာတဲ့မူချုပ်မူကြီးတန်းရွှေတီလဲပဲ เนาะตะชาเนี่ยมาတော့นามิมาถั่วบูดาใบแม้ดีเนี่ยมาတော့กบอสูซงอเยเสซงกองซองสู่แล้วแท้มาแล้วตูแล้วสะยิ้นวินเลยอะคูเล็กชิกองซองတော့มูชุมูจิมิออนไลน์တော့บลูลาเมแล้วไม่ปิ้วตับอ๋อสรอกเนโรมินจิหาตะเกกูเยเสดะยุ่มมาเดก้าวเจ็ดเดซิ้นเล่เดอิกริปมินจิဖြစ်တယ်ဘယ်လောက်ထိเยเสยุ่มมาจ้างจုတ်ตะแล้สู่ยิน ตูลุจั่นขันยะเดสะยินแท้มาบะดูรีปาตะแล้สวยอติสิทธิ์จะไม่ยี้มิอูเนาะติ๋นันดอสกาเนี่ยပြောရင်သူရဲ့မိဖုရားမိဖုရားကိုတောင်းတူတတ်တယ်ဒုတိယမဲတော့သူ့ရဲ့မိခင်မွေးမိခင်ကိုလည်းတတ်တယ်တတိယသူ့ရဲ့နန်းတော် ยาซาปลินซูซันยะพุตั่วลั้นมาอสีอตาอาลุมันตะเมียสะยิงอกงตะหยอกมะจันมีขินแลมะเหงียวมีพะยาวแลมะเหงียวตู้เยยอกผะกูแลมะเหงียวตะมะเหงียวเปะเนี่ยเยเยสะเสตู้ตัดตวาเดดาปิ่นตู้เยมวยซาผะขินอิกรัมมินจีคลาวดีเอสเยต้ายินผิดเดตะเนียผิดตู้เยมวยซางีกูตอเดลูกูไปเลยตู้เยยาซาปลินตีพุตั่ว ตุชิมไลอะทูทะภิคริยันนี่กูตู้เฉิงมา14นิดปะวินจินลောက်ตาอุ้ชุบไปแม้เอดี94นิดนอกปังกันนี่อุ้ชุบไปแม้ไอ้14นิดกาละมาคริยันนี่ตอตอเยเยเสเสจ้างๆจุจุอัตตะขันยะได้เฉิงဖြစ်တယ် ဘလူတတ်တယ်လဲဆိုရင်တချို့နေရာဒီမှာတချို့တမိုင်းအကြောင်းနားလေတဲ့လူကခရီးယန်တွေကိုဘလောက်ထိတတ်လဲဆိုခွေးတွေကိုကြိုက်ခိုင်းတဲ့အသားတွေအရေးတွေမတည်ပဲနဲ့လေကြိုက်လို့အသားတွေခွာတာလှွာတာတွေအဲ့လိုရေးရေးဆက်ဆက်ခရီးယန်တွေကိုညှင်းပတ်နေဆက်တယ်ဖြစ်တယ်နောက်ပြီးတော့တခြားသားရင်းတလေးဆန်ကျွန်တော်တို့အိမ်မှာအချိန်ရရင်သားသမီးတွေလည်းအဲ့ဒါလေးကိုပြပေးစေလူတယ် ควาวาดิสဆိုတဲ့ဇက်ကားဟာနေရိုမင်းကြီးအုပ်ချုပ်တဲ့အချိန်ဖြစ်တယ်တချို့တွေကควาวาดิสဆိုတဲ့ကောင်းစဉ်မတိခဲ့ရင်နားလေလို့လွေးအောင်ခရီးယန်တွေကိုယောမကဖမ်းပြီးတော့နှိပ်စက်တဲ့အခါမှာနောက်ကြီးနဲ့နှစ်ပန်းလုံးခဲတဲ့ဟာအဲ့ဒါควาวาดิสဖြစ်တယ်အဲဒီမှာအုပ်ချုပ်တဲ့အဂရမင်းကြီးဒီနေရိုမင်းဖြစ်တယ်သူ့ရဲ့ဝါသနာကသူကမျိုးစစ်အာ့တ်စ်ပိုင်းမှာအရင်ဝါသနာပါဒုတ
who can be an elucazare nia doma, totally two chungere, a room in Gipit, a gram in Gipit. Dapin to Ocho de Nia, District 14, look, call it a two the pit. Julu Muri, Erichi, my Yoma Mu, ha, Yoma Mu, Tema, Cree, and the Belau Nita and Kilesu. Lay down Gani, not down Winjin,
เอริโยมามิวเทมาเอริโยมามิวฮะทุเดอเจอวนโกจี้ยินเซมัยปะวนจินสะดุยันตองมะชีเดอตั้งตาเลเดมาเอริแคเอริเฉิงตรงกะกะบามาเอริมิวเลมายอมามิวเทมา 4,000 district 14 go a two tapje. Ero minji ga balok ekra minji ga balok hai thale su. Miu do ko la la papa pian le ti sao chen de atwe. Eri district 14 ta ku longo mi shu pye se pi like de. Eri ta miu district 14 ta miu longo pye se pye de atwe. Eri te ma lu bane yao be atashin jan jun ke thale su. ไอ้ตําไม้ရှင်ရဲ့ဖော်ပြချက်ရလူ 3 ဒီနေရောမင်းကြီးရဲ့လုံရက်တရားကိုယ့်ရဲ့မိဖုရားကိုလည်းမငြားမဲတော်ကိုလည်းမငြားယောက်ဖာကိုလည်းမသိငြားမွေးချင်းကြီးကိုမဟုတ်ပင်မဲ့မွေးစားငေးကိုချင်းတော်တဲ့သူ့ရဲ့ဦးလေးရဲ့တာရင်ခောက်ခောက်ကိုလည်းတတ်တယ်ခရီးရန်လေးတော်တော်များများတတ်တယ်ငင်းပတ်ရေးစစ်နဲ့ငင်းပတ်နှိပ်စက်ခဲ့ အဲ့လိုဖြစ်လာတဲ့ခါမှာပြည်တွင်းစစ်တီတောင်မှဖြစ်လာပြီးတော့နောက်ဆုံးမှာယောမကနေဘလူကြီးညာလဲဆိုရင်နေရိုးမြင့်ကြီးစီယောမမြို့သူမြို့သားတွေရဲ့ယောမလူတွေရဲ့ဘုံရန်သူပြည်သူလူထုရဲ့ရန်သူဖြစ်လာတယ်ဆိုမှာကြီးညာလိုက်ပြီးတော့ပြည်တွင်းစစ်ဆက်ဖြစ်လာတယ်အဲ့ဒီအချိန်မှာသူမလူကျင်ဘဲနဲ့နန်းတော်ကနေဆင်းပြီးတော့ထုတ်ပြရမယ့်ဘဝရောက်လာတဲ့ခါမှာသူဘာလို့လိုက်လဲဆိုရင် သူများလက်ထဲရောက်ပြီးတော့နှိပ်စက်ခံမဲ့အစားထောင်ကြမဲ့အစားသူကိုကိုတီးချောင်းကြံပြီးတော့အဆုံးစီသူအုပ်ချုပ်တဲ့ကာလဟာ၁၄နှစ်၁၄နှစ်ဝင်းကျင်လောက်ပဲဆိုတော့အဲဒီ၆၈ဝင်းကျင်အထိသူအုပ်ချုပ်ခဲ့တယ်လို့တမိုင်းကျွမ်းကျင်တဲ့လူများခန့်မှန်းထားတယ်ဆိုတော့အဲဒီမှာ တိလောက်တိဖြစ်နေတယ်တော်တော်လေးခရီးယန်ဒီရဲ့အခြေအနေဟာနောက်သူနိုင်ငံတော်သူသားဒီရဲ့အခြေအနေဟာတော်တော်ဆိုးနေတဲ့အချိန်မှာတမန်တော်ကြီးပေါ်လူအဖြစ်ဖိယားကကျွန်တော်တို့ကိုဘာသင်ခန်းစာယူဖို့အတွက်နှစ်သက်တယ်အဲ့ဒီမှာကျွန်တော်တခုထင်ချင်နည်းနည်းမင်းရှုတဲ့အခါမှာလည်းအဲ့ဒီ district 14 ကိုမင်းရှုတဲ့အခါမှာသူကဘသူတွေကိုဆွဆွေးလဲဆိုခရီးယန်တွေပါဆိုပြီးမှခရီးယန်တွေကိုဆွဆွေးတဲ့အခါမှာ Korean တော်တော်မမလူအပ်ပဲနဲ့သူ့ရဲ့တစ္ဆာခံလူတွေကအကြီးကျယ်ဖမ်းတယ်နှိပ်စက်တယ်တတ်တယ်ဖြစ်စီတယ်အဲ့လိုလုပ်ခဲ့တာဖြစ်တယ်နောက်တချို့သောသူတွေကိုလက်ဝါးကတိုင်မှာဟောကိုမြင့်တယ်အဲ့လောက်ထိရစ်ဆက်တဲ့အေဂရမင်းကြီးခက်မှာတမန်တော်ကြီးပေါ်လူကဒီယောမအောဝရဆာကိုရေးပြီးတော့ပူတဲ့အချိန်ဟာအေဒီ 50နဲ့6 50ကွန်ပတ်ဝန်းကျင်လောက်မှာဖြစ်တယ်ဆိုတော့သူအုပ်ချုပ်နန်းစာနေတဲ့အချိန်ဖြစ်တယ်တော်တော်ရစ်ဆက်တဲ့အေဂရမင်းကြီးခက်မှာဘာကြောင့်များဖယားကတမန်တော်ကြီးပေါ်လူအဖြစ်အစိုးရရဲ့အုပ်စုခြင်းကိုဝန်ခံကြလို့ပြောရလဲအကြောင်းရှိမယ်အကြောင်းမရှိဘဲတော့ဖယားကကျွန်တော်ကိုဝန်ခံစရာပြောမှာမဟုတ်အကြောင်းအရာရှိကိုကြည့်ဘာအကြောင်းအရာတွေလဲကြည့်ရအောင်နော်ဝန်ခံရခြင်းရဲ့အကြောင်းအရာရှိတ
the coaching see, no? A jong ya, a jong ya, good dear. Bajamolo did love, yes, said they, yo, mare, janjo, dear. Ekre, minji, oh, so de a chain, kala mapin lay. Eddie, a suya, ekre, minji, oh, so jingle, won't come, yam, eh. A jong ya, dig out of bales, eh, a jong ya, number dick. A pine, dig with your paddy, kama. A suya, sura. พญาทခင်อควญไปท่าดาဖြစ်တယ်တိကျဝန်ခံရမယ့်အကြောင်းအရာကအစိုးရဆိုတာဖျားသခင်ကအခွင့်ပေးထားတော့ကြောင့်ကျွန်တော်နှစ်သက်သည်ဖြစ်စေမနှစ်သက်သည်ဖြစ်စေထိုအစိုးရရဲ့အုပ်စုတဲ့ကာလမှာတော့ဝန်ခံပါเนาะတို့မြန်မာနိုင်ငံနဲ့နှမ်းရှင်တော့သိသဘောကြစရာမကောင်းဘူးเนาะ အဲ့မဲ့ကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေနဲ့နိုင်ရှင်မယ်ဆိုရင်ဘောလူတို့ရည်တဲ့အချိန်ဟာပို့ပြီးတော့ဆိုးတဲ့အချိန်ဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့ခံစားခြင်းနဲ့ထင်မြင်ချက်ကိုလည်းကျွန်တော်ပြီးချိန်ရတယ်။မိတ်ဆွေရဲ့ခံစားခြင်းနဲ့ထင်မြင်ချက်ကိုလည်းပြီးချိန်ပြီးတော့ဖခင်ရဲ့နှုတ်ကပတ်တော်ကိုဦးထိပ်ထားရအောင်။နေ့ချက်ဘာကြောင့်ဝန်ခံရမှမှလဲဝန်ခံရမှလဲအ
ငါဖျားသခင်ကိုယ်တိုင်ကခံထားတော့ကြောင့်သူတို့ရဲ့အုပ်စုခြင်းကိုဝန်ခံပါအပိုင်ငယ်တည်ပြီးမှတွေ့ရအောင်ခုနကျွန်တော်ဖတ်လဲဖတ်ပြီးပါတတိယချက်ဝန်ခံရခြင်းအကြောင်းအရာဘာကြောင့်လဲဆိုရင်တဲ့ဒီလူတွေဟာဖျားသခင်အခွင့်ပေးလို့အုပ်ချုပ်ရတာဖြစ်တယ်ဖျားသခင်ခံထားသောအစိုးရဖြစ်သောကြောင့်တဲ့ဖျားခံထားတဲ့ခေါင်းဆောင်တွေဖြစ်သောကြောင့်အဲ့ဒီအစိုးရကိုမဆန်ကြနဲ့ ပိုင်ငယ်ဟင်အဲ့ဒီအစိုးရကိုအာနာမဆန်နဲ့ဆိုတာကအစိုးရရဲ့ချမှတ်ထားတဲ့ဥပဒေကိုမလွန်ဆန်ကြနဲ့လွန်ဆန်မယ်ဆိုလို့ရှိရင်မဖြစ်မလဲတင်းသည်တဲ့ဖျားသခင်အခွင့်ပေးထားတဲ့လူဖျားခံထားတဲ့လူဖျားအခွင့်ပေးပြီးတော့အုပ်စုပိုင်သောအာနာပေးထားတဲ့လူကိုဆန့်ကျင်တယ်ဆိုရင်တဲ့ အဲ့ဒီအခွင့်ပေးတဲ့ဖရာခင်စီရင်တော်မူရာကိုဆန်တော်သူဖြစ်တယ်ဖရာခင်ကိုဆန့်ကျင်ရာရောက်တယ်လို့တမန်တော်ကြီးပေါ်လို့အဖြစ်အဲ့ဒီယောမခက်မှာနေထိုင်တဲ့လူတွေတတိပေးနှိုးစောတာဖြစ်တယ်ဘာကြောင့်လဲဆိုအဲ့ဒီ district 14 ကိုမီးရှုဖြစ်စီတဲ့ခါမှာလူ၃ယောက်ပဲနော်လွတ်တယ်လို့ပြောတဲ့အတွက်ကြောင့်လူမျိုးကြီးအရာဩ ဘာသာကြီးအရာကြည့်မယ်ဆိုရင်အရန်ခံပြင်းစရာကောင်းတဲ့အခြေအနေဖြစ်တယ်အဲ့ဒီအချိန်မှာပြည်တွင်းစစ်ဖြစ်သောကြောင့်သူတို့အတွက်အခွင့်ရေးပဲတိုက်ဖို့ဖြန့်ဖို့အတွက်အမေတမန်တော်ကြီးပေါ်သူကယုံကြည်သူဖျားသားသမီးမှန်ရင်တဲ့အုပ်စုခွင့်အချိန်ခဏလေးပေးတဲ့အချိန်မှာတော့သူတို့ရဲ့အုပ်စုခြင်းကိုဝန်ခံကြပါ တို့ကမဆန်နဲ့ဆန်ရင်ဖရာကိုဖရာရဲ့စီရင်တော်မူရာကိုတင်သည်လွန်ဆန်တော်သူဖြစ်မယ်ဖရာကိုပုံကံရရောက်မယ်လို့ပြောထားပါအဲ့ဒီအစာပါလို့ရမလဲလွန်ဆန်ခဲ့ရင်တင်သည်တဲ့ရာဇဝိခံရမယ်အဲ့ဒီအစိုးရရဲ့ဥပရိအားဖြစ်တင်သည်တရားစီရင်ခံရမယ်ပြောပါ ဒါနှုတ်ကပတ်တော်တိုင်းလေးပဲကျွန်တော်ပြောတာဖြစ်တယ်เนาะကျွန်တော်ရဲ့ခံယူချက်လက်မပါဘူးကျွန်တော်ရဲ့ထင်မြင်ချက်လက်မပါဘူးနှုတ်ကပတ်တော်ထဲမှာဒီတိုင်းလေးဖျားကရေးသားပေါ်ပြထားတာဖြစ်တယ်ကျွန်တော်ကိုသွန်သင်တာဖြစ်တော့ကြောင့်ဒီတိုင်းလေးပဲကျွန်တော်ရွရွလေးပဲပြောမယ်ရေးရွချက်ကြည့်အောင်ဘာကြောင့်ဖျားခံထားသော ရွေးချက်တင်မြောက်ထားတဲ့ခန့်အပ်ထားတဲ့အစိုးရရဲ့အုပ်စုခြင်းကိုဝန်ခံရမှာလေရည်ရွေချက်ဘာလဲဆိုတာကိုကြည့်ရအောင်အဲရည်ရွေချက်တဲ့ကိုကြည့်မယ်ဆိုရင်အပိုင်ငယ်၄ထဲမှာမင်းထားရခြင်းဤရည်ရွေချက်ကဘာလဲဆိုရင်အဲ့ဒီအစိုးရသည်ဖျားသခင်ဤအစီအခံဖြစ်တယ်တိချက်
พยาธิคินရဲ့အလိုကိုဆောင်သောအစိုးရဖြစ်တယ်နေ့ချက်တင်းအကျိုးအတွေ့ဖြစ်တယ်ဟိုမှာတော့တခါတည်းဆက်သွားတယ်နော်သူတို့ရည်ရွယ်ချက်အဲ့ဒီမှာပထမချက်ကသူတို့အစိုးရသည်ဖယားသခင်ရဲ့အစီပါဖြစ်တယ်အစီကံဖြစ်တယ်အိန္ဒိယနိုင်ငံမှာရောက်ဖို့တဲ့လူပြောပြတာကသူတို့ယုံကြည်မှာဆိုရင်ဘယ်လိုရေးသားဖော်ပြလဲဆို Government work is God's work. Yoma kanji seto apanya line tatate ja. Asuya ye alo di payakuza lo do duri pjede yoba. Yue chin niko ji ya. Eri asuya ye o so mu au ma. Operating, no, the article, gong do a chin, a chin bureau, lay shout me solution, eh? Ye ye che ye a juga balaswin. Me ana jump, think good in the let chimonjin kayami. Eddie me ye, gong the busy, magong the busy. Eddie also jingle won't can that day. A toti be a thing ye, yongji jingle, soon kinda got lulu. Oh, Ubuma. เอาไปมาแล้วจนถ้าปิรอเปียวออกมาဖြစ်ยิมောင်းไลเซนเนี่ยปัดแต่ปิรอสปีดลิมิตเลเซมา50มาม้องยาสรว่าสปีดลิมิตเลเซปิ้ง50มาม้องลงไม่อยากอูสออารมณ์ตีปีตาဖြစ်တယ်50เนี่ยม้องยินพ้านยินတော့งามหาบูเปียวลงไม่อยากอูเอริฮาเลริโกပြောတာဖြစ်တယ်တချို့ရှိတယ်สปีดลิมิตพ้านไข่ดันจนมหาบูလို့ပြောတဲ့လူလည်းရှိဘူးတယ် จ้ามีတယ်จုံဘူးတယ်ဘယ်နှချိန်မဲ့ဖန်ဖန်ကျွန်တော်မှားတာမဟုတ်ဘူးတဲ့အဲ့ဒါမျိုးလဲတချို့ရှိတတ်တယ်ဒါပေမဲ့ဒီမှာပြောတာကရေချက်ကပါလဲဆိုရင်မင်းအာနာကြောင့်သင်ဒီကောင်းသောအချင်းဥပရိတတွေကိုလိုက်ရှောက်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီမင်းအာနာဒီကြောင့်သာလင်သင်ကိုယ်တိုင်လဲချီးမွမ်းခြင်းခံရမယ်လို့ရောမဩရစာခန်းကြီး 13ကမီးရှုဖြစ်စီတဲ့အချိန်လူမျိုးအများကြီးတတ်ပြုတ်တတ်နေတဲ့အချိန်ဒါပြင်အီဒီဂျိုးလူမျိုးတွေသာမတတ်နေတာမဟုတ်သူ့ရဲ့အာနာတီမြဲဖို့လမ်းမှာအစီတာရှိသမျှရောမလူမျိုးကိုလည်းသူမငြောင်းအဲ့ဒီအချိန်မှာနော်အင်းအာနာကြောင့်တင်းတင်းချီးမွမ်းခြင်းခံရမယ်လို့တမန်တော်ကြီးပေါ်သူကပြောတာဖြစ်တယ်နော် ตาเตียเฉ่ตีนดีเดเตียอุปริโกก้องๆมุมๆไล่นาจิ่นส่องเมสุโลชิเยเดจောက်บุไม่หลูบูเดจောက်เสียไม่ชิบูเดจောက်เสียอาจารย์แลไม่หลูบูเดบ้าจောက်แลสุโลชิเยเดไอ้เตียอุปรินะไล่ช่องไม่จิ่นต้องเดลูกูไอ้อสูยากะยาซะเวเปโพพะยากะตรุกูขั่นท่าราเพ็ด แกสปีดงาเซมาคุณเซมองเนี่ยหลูจอกตรอแอคซิเดนท์อะเมียจีจုံနိုင်တယ်စီကံမလိုက်နာတော့သူတေရောက်ကြောင့်လူအများကြီးဒုက္ခရောက်နိုင်တဲ့အတွက်ကြောင့်အဲ့ဒီလူကိုအစိုးရကစပီဒင်းလောနဲ့ဖမ်းလိုက်မယ်ဆိုရင်အများကြီးနော်အက်ဆီဒန့်ဖြစ်မဲ့လူကိုဘေးကနေကယ်ပေးတယ်သူတို့ကိုတန်ရာတန်ကြီးတန်ရိုက်မယ် အဲ့ဒီအတွက်ဖယားကအစိုးရကိုခန့်အားတာဖြစ်တယ်လို့ပြောပါတယ်။ဒါကြောင့်အစိုးရဆိုတာဥပဒေကိုလိုက်နာတော်သူတွေအတွက်ကြောက်စရာမလိုဘူး။ဘယ်သူတွေအတွက်သာဖယားကခန့်ထားတယ်လဲဆိုရင်တရားဥပဒေကိုမလိုက်နာမကျင့်သုံးတဲ့လူတွေကိုနော်ဒဏ်ခတ်ဖို့အတွက်စင်ကြစ်ချဖို့အတွက်ခန့်ထားခြင်းဖြစ်တယ်။အဲ့ဒီရည်ရွယ်ချက်ဖြစ်တယ်လို့ပြောပါတယ်။ ဒါကြောင့်မလို့တဲ့စတုထမှာရွေချက်ကပါလဲဆိုရင်အစိုးရရဲ့အုပ်စိုးခြင်းကိုဝန်ခံကြပါလို့ပြောတဲ့အခါမှာကျွန်တော်တို့ကကြောက်ကြသူတို့ကချင်းလို့ချောက်လို့ကြောက်လို့ဝန်ခံတာမျိုးမဟုတ်ပဲနဲ့ဩဥပမာဗျာစပီဒင်းတိကက်ဆိုဒီလောက်မောင်းတယ်ဆိုရင်တတ်မှတ်ထားတာထက်ကျွန်တော်ကြောက်မောင်းရင်ဒီနေရာအန်တယ်များတယ်ဥပမာဟိုင်ဝေးဖရီးဝေးများဆိုရင်80 80ပေးတဲ့နေရာအများဆုံးရှိတယ်80 80ပေးတယ်ဆိုရင်
ဖြစ်နိုင်ခြေကပါလဲဆိုတော့လမ်းချော်သွားလို့ဒါမှမဟုတ်တယောက်နဲ့တယောက်အဲ့လိုအပြေးလွှမ်းနဲ့လမ်းကိုလူနေတဲ့ခါမှာတယောက်နှစ်ယောက်ကြောင့်လူအများကြီး ခုနှစ်ဆယ်ပြည့်တယ်ဆိုရင်ကျွန်တော်တေယဝံကတော့ခုနှစ်ဆယ်ဖြစ်ပေမဲ့ဟိုမပြောမဆိုတဲ့တေယဝံလေးကတော့ခုနှစ်ဆယ်ငါးမောင်းလို့ရတယ်မောင်းခဲ့ကြတယ်လीเนาะအတိစိတ်နဲ့ဝန်ခံဖို့ပြောတာဖြစ်တယ်အနေတော့လမ်းဘေးနားမှာဆိုင်ဘုတ်ကြီးကြီးတစ်ခုရေးထားတာတွေ့တယ်နှာခမ်းမမွေးနဲ့ရှိလိုက်တူတူမတောက်ရသူတဲ့ဆိုင်ဘုတ်တစ်ခုတွေ့လိုက် ดูเตียวก็ไอ้ดีไซน์บอร์ดง่าอูเมียยืดท่าล่ะยีท่าล่ะง่าอูเมียยีท่าล่ะบาผิดเลยสุตัวนักขมมวยชิชิท่าลูกอันเนี่ยสาวผัดไปรอมาจีมาแชมป์ผิดดอกง่าตะบอเว้ยง่าตอกแล้วบาผิดเลยสรเอ้อดิไซน์บอร์ดชื่อมาตูซีเล็กตุตุกูมีหญิ่ชิไล่ได้คําบาผิดตัวสรนักขมมวยหลองกุงเลยสรเปล่าจริงก็บาเลยสรหลุดได้อะตั่วอจูชิเมหากูอะไรยีจริงผิดเด้อ๋อ ไซโมตะคูตุ่ยจินรุดีเนียยีมะกูยะยีเน็ดเดตั่วตีตัดเดဆိုလို့ရှင်မကူးတာကောင်းတယ်ဘာကြောင့်လဲဆိုလို့ရှင်ကျွန်တော်တို့ဒီ435 မြန်မာလူမျိုးတွေကတတိကောင်းတယ်เนาะအထဲမှာကွင်ပြေပြီးတော့ကွင်ကညစ်သွားလို့ရှင်မဖြစ်ဘာကြောင့်ညစ်လဲဆိုတာမသိဘူးသွားဝင်တဲ့ခါမှာเนาะမထွက်လာတဲ့လူတွေအဲ့လိုရှိဒါကြောင့်ဘာကြောင့်တားရတယ်လဲဆိုရင်အန်ဒီရရှိလို့တားရတာဖြစ်တော့ကြောင့်ကြောက်စိတ်နဲ့လိုက်တာမဟုတ်ဘဲနဲ့အသိစိတ်နဲ့လိုက်ပါလို့ပြောခြင်းဖြစ်တယ်ဒီကြောင့်ကျွန်တော်ပြောတဲ့ခါမှာ ကျွန်တော်ရဲ့မြန်မာပြည်ကျွန်တော်ကိုယ်တိုင်လက်တော်တော်လေးခံစားပါတယ်เนาะတော်တော်လေးခံစားတယ်ဒါပေမဲ့ခုနကျွန်တော်ပြောပြီးဘူးကိုယ့်ရဲ့ခံစားချက်ကိုရှေ့တန်းတင်လို့မရဘူးကိုယ့်ရဲ့အခြေအနေကိုရှေ့တန်းတင်လို့မရဘူးနံပါတ်1အရာကိုတော့ဦးထိပ်ထားရအခုနဲ့ပတ်သက်ပြီးတော့ပေးရမယ်လို့ပြောတဲ့အခါမှာကျွန်တော်အခုနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုရင် ตุ้ยเยอูลีแค่มามาตันกินตาตาเตียเหมี่ยวอีกเรมินจีแค่มาဆိုလို့ရှင်ဘယ်သူအုပ်ချုပ်လဲဆိုတော့အာပရီဒွန်မွေးတဲ့ချိန်မှာไทเบเรียสအုပ်ချုပ်တာဖြစ်တယ်အဲ့ဒီနောက်ပိုင်းမှာ ကာလီဂူလာမဟုတ်ရင်ပေါဒီယပ်ဖြစ်လိမ့်မယ်လို့သူတို့မျှော်လင့်တယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အဲဒီ30ကျော်အထိဆိုတော့ခရစ်တော်က33ဝန်းကျင်ခန့်လောကမှာတက်တော်ထင်ရှားခဲ့သောကြောင့်ဖြစ်နိုင်ခြေကပေါဒီယပ်စီဇာဖြစ်လိမ့်မယ်။အခုနဲ့ပတ်သက်ပြီးတော့ယူးလူမျိုးရဲ့တမိုင်းထဲမှာကြည့်ရင်ဘာတွေ့ရလဲဆိုတော့ယူးလူမျိုးသည် အဲ့ဒီယေရုရှလင်မြို့မှာပင်လေသူတို့နိုင်ငံယောမကအုပ်ချုပ်ထားပြီးကျွန်အဖြစ်သိမ့်ပိုက်ထားသောကြောင့်လက်အောက်ခံဖြစ်ထားသောကြောင့်အခွန်ကိုဆက်တားရတယ်အခွန်ကိုဆက်တားရသောကြောင့်နော်အခွန်ဆက်တဲ့ခါမှာယောမအစိုးရကဘာလုပ်လဲဆိုရင်အဲ့ဒီ เยรูซาเล็มอ่ะนาวอีอิติลานายงานมาဆိုတော့သူတို့လူမျိုးကိုတဆင့်ပြန်အလုတမအောင်ခန့်တယ်အဲ့ဒီအချိန်မှာဘယ်သူတယောက်အပါဝင်လဲဆိုရင်အများကြီးထဲကတယောက်ကဘယ်သူလဲဆိုရင်ကျမ်းစာမှာရှင်လုကာခန်းကြီး19မှာဖော်ပြတဲ့ပုဂ္ဂိုလ်ကတော့ဇက်ခဲဖြစ်တယ်သူလည်းအခွန်ခံဖြစ်တယ်ဆိုတော့ကျွန်တော်နားလေတဘောပေါက်လို့လွယ်အောင်ပြောရမယ်ဆိုရင်အဲ့ဒီအချိန်တုန်းကဂျူးလူမျိုးတွေရဲ့စိတ်ထဲမှာကိုယ
jare, nyin jare, edda jong le a yango sesso yun sha jare.
ကိုနိုင်ငံကိုလူမျိုးကိုတစ္ဆာဖောက်တဲ့လူလို့မြင်ကြတယ်အယမ်းယွင်ကြတယ်မဆက်ဆံခြင်းဘာကြောင့်လဲဆိုရင်တမိုင်းကိုကျွန်တော်လေ့လာတဲ့အခါမှာဥပမာနားလေရလွေအောင်ပြောမယ်ဆိုရင်အိမ်တစ်အိမ်မှာအခုကျွန်တော် property tax ပေးရတယ်property tax မှာ ကောင်းတဲ့ခါမှာဇကဲနဲ့အခွန်ခံဒီဇကဲလူအခွန်ခံတရပါလို့ဆိုဥပမာယောမအစိုးရကနေကျွန်တော်ရက်ွက်မှာဆိုရင်အိမ်ပြန်မြအားဖြစ်တော့2000အောက်ဆိုရင်3000ပတ်ဝန်းကျင်ပေးရတယ်ဆိုပါဆိုဒေါ်လာတစ်နှစ်စာ3000ကိုစနစ်နဲ့စားရင်ဘယ်လောက်ထွက်မလဲဆိုတော့ကယ်ကူလေတာလက်မပါလိုက် ตรอ3000วินจินကိုစနစ်နဲ့စားရင်တလာမှာကျွန်တော်ယာကနန်းဝင်းကျင်ပေးရလိမ့်အဲ့ဒီယာကနန်းတလာကိုယာကနန်းပေးတဲ့အခါမှာဇခဲတို့အဖွဲ့လူမျိုးအခွန်ခံတရပါလို့ဆိုရင်ယောမကဘာပဲစိတ်ဝင်စားသူတို့တတ်မှတ်ထားတဲ့အခွင့်အရာဖို့ပဲအခွင့်အရာဘာစိတ်ဝင်စားလဲဆိုရင်အေဂရက်မင်းကြီးနဲ့သူတို့ရဲ့အစိုးရကြီးစီမှာအပြည့်ပေးနိုင်ဖို့နဲ့အဲ့ဒီအပေါ်မှာ 50 30 တလားကိုဒေါ်လာ100ဆိုပါစို့ခတ်မှန်းကြီးတရာကောက်ရမယ့်ဥစ္စာသူတို့ကတရာ90လား200လား300ကောက်ချင်တယ်လို့ကောက်တဲ့အခါမှာပြည်သူလူထုရဲ့အော်ဟစ်ကြွေးကြော်တန်းဟာအစိုးရစီတင်ပြတဲ့ချိန်မှာဘယ်တော့မှတရားမျှတစွာစီရင်ခြင်းမရှိဘဲတဲ့ချိန်မှာ ကောက်ခိုင်းတဲ့အခွန်ကသူတို့လုံလုံလောက်ရတယ်ဆိုသူတို့ကြည်နပ်ပြီးပြည်သူလူထုဘာတွေအော်ဟစ်နေလဲဆိုတော့ဂရုမစိုက်ဘူးဘယ်သူဖက်ရက်တွေပေးကြလဲဆိုရင်အခွန်ခံတွေဖက်ကိုရက်တွေပေးတယ်ဒါကြောင့်တရားမမျှဘူးဇခဲကဘာပြောလဲခရစ်တော်နဲ့တွေ့သွားပြီးတဲ့နောက်သူတပါးစီမှာကျွန်တော်ယူလို့ရှင်လေးစားပေးမယ်ဆိုတော့ဖြစ်နိုင်ခြေကသူလေးစားယူတာဖြစ်နိုင်တယ်ဆိုတော့ဒေါ်လာ100ယူရင် အစိုးရကကောက်ခိုင်းရင်သူဘယ်လောက်ယူလဲ400တရာတော့အစိုးရအမှန်တိုင်းပေးတယ်300ကြတော့သူအိတ်ကတ်ထက်အကုန်အဲ့လိုလုပ်တဲ့အတွက်ကြောင့်ဂျူးလူမျိုးတွေကဇကဲလူအခွန်ခံသူ့လူမျိုးပေါ်မှာအဲ့လိုကောင်းပုံဖြတ်တဲ့အခွန်ခံသမားတွေကိုအယဉ်ဆက်ဆုပ်ယွင့်ရှာတယ်ဒီတော့သူတို့အစိုးရလဲသူတို့ရှိသေးတာကို နောက်ပြင်သူတို့ရဲ့ဘာသာရူးတာဘာသာတရားရှိသောကြောင့်ယူတာဘာသာမှာလဲ၁၀ဖို့တပုတ်ပေးရအောင်မယ်ဇခဲက၄၀ယူတယ်ဆိုရင်သူတို့မှာပေးစီရအဲ့ဒီ၁၀ဖို့တပုတ်မှာ၁၀ဖို့ရတယ်တရားရာခိုင်နှုန်းမှာ၄ခုယူပြီဆိုတော့၄၀ရာခိုင်နှုန်းဖြစ်သွားပြီလေအဲ့ဒီ၄၀ရာခိုင်နှုန်းထဲမှာနောက်ထပ် ยาไข่น้องเปลี่ยนอยู่มั้ยสุยงาเสยยาไข่น้องวินจินชื่อตั้วไปเสบู่ตะพูอ่ะเสบู่ตะพูอปาเวตรุตรุเล็ดแท้มาจำมาก็งาเสยยาไข่น้องเสบู่มางาบู่เสบู่เนี่ยပြောมั้ยสุยลวยตั้วอ๋อเสบู่งางาบู่เบ้จั่นด่อเด้เอริอะเปลี่ยนบาไปอ่ะดิแหละพยาก็อู้ตีตั้วตีกูไปบาสุรแล้วแท้ไปอ่ะเปลี่ยนด่อมั้ยบลาไปมั้ยแล้วเราไม่ปิ้วตับกู နောက်ထပ်သူတို့ယူတာပွေးကြီးမှာဖျားကမကျင်းပါလို့မရတဲ့ပွေးကြီး၅ပွေးရှိတယ်အဲ့ဒီပွေးကြီး၅ပွေးတိုင်းမှာလည်းအကုန်လုံးထည့်ရအောင်မယ်ဆိုတော့၅ရာ၁၀ဘုမှ၅ဘုပဲကြံတဲ့ခါမှာအဲ့ဒီပွေးကြီး၅ပွေးဒီအော်နောက်အနှစ်လတိုင်းလတိုင်းသူတို့အပြစ်ဖြေရရစ်ကိုလည်းပူဇော်ရတယ်တစ်နှစ်မှာကြီးကြီးမားမားပူဇော်တကလည်း တနှစ်လုံးမှတနှစ်စာအတွက်ပူဇော်ရတဲ့ဥစ္စာပေးရအောင်မယ်ဆိုရင်သူတို့မှဘလို့မှမလောက်နိုင်ဘူးအချင်းကြီးကတော်တော်ဆိုးတယ်အဲ့ဒီထဲမှာသခင်ယေရှုကိုယ်တိုင် text ပေးရသေးတယ်
ဘယ်မှာတွေ့ရလဲဆိုရင်အခွန်နဲ့ပတ်သက်ပြီးတော့ရှင်မသက်ခန်းကြီးဆက်ခွန်အပိုင်ငယ်နဲ့ဆက်ခွန်ဖျားသားတော်ကိုလည်းသူတို့မညာဘူးဘာပြောလဲရှစ်ဦးစွာရတော့ငါးကူ၍ပါဇက်ကိုဖွင့်လှင်တဒါတဲတပြားကိုတွေ့လိမ့်မည်ထူငွေကူ၍ငါအဘုနဲ့တင့်အဘုသူသူတို့အားပေးတော်ဟုမိန့်တော်သခင်ယေရှုကိုယ်တိုင်သူခက်မှလည်းပေးခဲ့ရဒါကြောင့်တမန်တော်ကြီးပိုးလူကဂျူးလူမျိုးတွေစီမှာဟောအဲ့ဒီယောမမျိုးမှရှိတဲ့အသင်းတော်ကြတော့ပိုးလူတီထောင်ခဲ့တဲ့အသင်းတော်မဟုတ်ဘူးဒါမဲ့ဒီကျမ်းတပ်ပုဂ္ဂိုလ်တဲ့တမိုင်းကျွမ်းကျင်တဲ့လူတွေရဲ့ပေါ်ပြခြင်းအရာဆိုရင်တဲ့အဲ့ဒီယောမမျိုးနာအသင်းတော်စတီထောင်ပုံကတော့ပန်တီကုတ်တဲ့နေ့မှာနိုင်ငံအသီးသီးကနေလာပြီးတော့အဲ့မှာပြောင်းလဲလာပြီးတော့ပြောင်းလဲတာလေလူကတချို့ကုနေရဒေသအသီးသူကိုပြန်ပြီးမှအဲ့မှာအသင်းတော်စအပေါက်ပွားလာတာဖြစ်နိုင်တယ်လို့အများကြီးကယူဆတာ။တော့အချင်းတွေကကြည့်ရင်အုတ်ချုပ်ရေးပိုင်းဆိုင်ရာမှာတော်တော်လေးတရားမမျှတဲ့မတရားသောအုတ်ချုပ်ရေးစနစ်ကြီးဖြစ်တယ်။အခွန်ပေးရအောင်မယ်ဆိုရင်လည်းပဲအစိုးရကိုပေးရအခွန်ခံတူလည်းနှစ်ဆသုံးဆပေးရအောင်မယ်စေဘို့တဘို့ပေးအောင်မယ်အဦးကြီးတော့အတီးပေးအောင်မယ်ပွေးတော်ကြီးဒီအတွက်လည်းပေးရလှူရအောင်မယ်ပါဝင်ရအောင်မယ်ဆိုသူတို့မှရစရာမရှိတော့တဲ့ခါမှာမခံနိုင်ကြဘူးခံနိုင်စရာအကြောင်းတော်တော်လေးနေတယ်ဒါမဲ့တမန်တော်ကြီးပေါ်လူကဘာပြောလဲအဲ့ဒီလူအချင်းဒီမျိုးမှာဖြစ်နေပလေစေကျွန်တော်တို့ဒီဘယ်သူမျက်နှာကိုထောက်ထားပြီးတော့အခွန်ပေးရမလဲဆိုဖယားရဲ့မျက်နှာကိုထောက်ထားပြီးတော့အခွန်ပေးရလိမ့်မယ်ဖယားရဲ့မျက်နှာကိုထောက်ထားပြီးတော့ပေးကြပါတော်တော်လေးတော့ဖြစ်တယ်တနာစရာတော်တော်ကောင်းအခွန်ပေးတဲ့ခါမှာဘယ်လိုပေးရမလဲအပိုင်ငယ်ခုနှစ်ဒူအတီတီခံထိုက်ရတိုင်းလို့ပြောတဲ့ခါမှာပေါ့ပြောချင်လဲကိုယ့်ရဲ့ဝငွေအလိုက်အခွန်ပေးပါထိန်တာဝေတာချန်ထားတာတွေမလုပ်ပါနဲ့ကိုယ့်ရဲ့ဝငွေရတဲ့အတိုင်းအခုနေပါမမကကပေးဖို့မဆိုရင်သူတို့ရဲ့စားဝတ်နေရေးတောင်မှတော်တော်ချက်တည်နေတဲ့ဘဝဖြစ်တယ်တရားဥပဒေနဲ့ပတ်သက်မယ်ဆိုရင်လည်းတရားမျှတခြင်းမရှိပဲမတရားစွာစူးစမ်းတဲ့ကာလအဲ့ဒီအချိန်မှာယုံကြည်သူဖျားသားသမီးတို့တင်တို့သည်အစိုးရပေါ်မှာတစ္ဆာရှိရှိနဲ့အခွန်ပေးခြင်းသည်ဖျားကိုတစ္ဆာရှိခြင်းဖြစ်တယ်။တမန်တော်ကြီးပေါ်လူကအကြောင်းအသင်းတော်မှာလည်းပဲကျွန်တော်အားပေးခြင်းကိုယ့်ရဲ့ဝန်ငွေအစိုးရကိုလည်းပေးဖို့လိုသလိုဆယ်ဖို့တဖို့လည်းမှန်မှန်ပေးဖို့အားပေးခြင်းဒါပါဖို့ပြခြင်းလေဘုရားပေါ်၌သစ္စာရှိခြင်းကိုပေါ်ပြခြင်းဖြစ်တယ်။ဘသူတွေပေးတယ်မပေးဘူးဆိုတာကျွန်တော်မစစ်ဘူး။ကျွန်တော်ရဲ့တာဝန်ကပါလဲဆိုရင်ပေးဖို့အတွက်တိုက်တွန်းနှိုးဆော်ဖို့ဒါကျွန်တော်ရဲ့တာဝန်ဖြစ်တယ်။ပေးတာမပေးတာကကိုယ့်ရဲ့အူချင်းရဲ့တာဝန်ပုံဖြစ်တယ်။အဲကြောင့်အသင်းတော်မှာလည်းပဲကျွန်တော်တို့တိုက်တွန်းခြင်းနဲ့အတင်းမဟုတ်ဘူးဘုရားပေါ်မှာသစ္စာထားခြင်းအားဖြင့်စေဖို့တဖို့အားလုံးအများစုလူကြလဲဆိုတာကျွန်တော်နော် treasure တွေအားဖြင့်အဆင့်ကျရတယ်တကယ်လည်းဝန်သားစီပေါ့ဘုရားပေါ်မှာသစ္စာရှိကြအားကြောင့်လည်းပုံမှန်လေးပါဝင်ကြဖို့ဟောပေးခြင်းဟမ်တချို့နေရာမှာတော့ရောက်တဲ့အခါမှာမေးခံရတာကပါလဲ။ဆရာစေဖို့တပုတ်ပေးရတာကျွန်တော်တို့ဘီလ်လည်းမလောက်ဘူးဆိုတော့ကျွန်တော်တို့ဘီလ်အဲ့ဒါတွေပေးရင်တော့မှဘီလ်တော့မလောက်ဘူးဆိုတော့စေဖို့တပုတ်ဘယ်လိုပေးတော့မလဲ။အကျွေးရတစ်ခုပေါ်မှာတစ်ခုထပ်နေတော့မှာပေါ့လို့
အမေကျွန်တော်အားပေးတာပါလေပူးဒီမကိုက်အောင်မဖြစ်ဖြစ်စီနိုင်တဲ့ပူးဒီကိုဘုရားကကာကွယ်ပေးနိုင်တယ်တင်းတို့လှုပ်ဆောင်တမရတော့အရာမှာပူးမကိုက်မဖြစ်စီရလေအောင်ငါစီးတာပေးမယ်လို့ပြောပါတယ်ဒါကြောင့်မလို့နင်းရဲ့မလောက်တဲ့ဘီလီကိုဘုရားစီမှာအရင်ဆုံးဦးတည်တော့အူးဦးဖြဖြနဲ့ဆေပူတပူထားကြည့်ပါဘုရားကို ပေးကန်းခြင်းလည်းလည်းမြေစမ်းကြည့်ပါလို့ကျမ်းစာမှာပါတဲ့အတွက်မြေစမ်းကြည့်ပါအဲ့လိုကျွန်တော်အားပေးတယ်ဒီမှာလည်းကျွန်တော်အားပေးခြင်းကျွန်တော်လူတိုင်းမှာဘီလ်ကူစီရှိတယ်အခက်ခဲကူစီရှိတယ်အဲ့ဒီကြားထဲမှာဖခင်ကအသက်ရှင်ခြင်းပေးတယ်ကျမ်းမာခြင်းပေးတယ်အလုပ်ပေးတယ်ဝန်ကြီးရှိတယ်ယေရှုတော်ကြောင့်ဖြစ်တယ်ယေရှုတည်တတ်သောစိတ်လေးနဲ့မှန်မှန်ကန်ကန်လေးပေးနေကြအတိုင်းဆက်ပြ
ตนว่ารอเดอเมียนไปบ่าเดเดวงเงินยัดตะเหมยดาใบแม้เสพุตะพุเป้ปี้เดเอาแท็กรีไทร์ยัดยินจนเสพุตะพุบ่ปี้อูปี้เสียเอาหลุหลุหลาจ้างษาเนออไก่หลาอะหลุมีหลาเดยันตอเดบ่าวซื่อไอ้ห่านี่จนเป้ปี้ดาผิดเดเลหลุมีหลาเดขาจ่ารอดาซื่อยินจนจ้างษาอไดเนปิ้วเดตั่วจ้างษาไดใบเมเมนอหลุเสียแลเนผีปี้เบ้ปี้ปี้เนแม้ซื่อยินหลุจนเลอผีปี้เมหลุ ถ้าส่วนอสุยะกะแท็กกูโกรสอินคัมมาแท็กกูนึกไล่ได้คามาไอ้ไอ้ตัวนี้เสียผู้ตะปูไปล่ะลูกจนเราไปโกรสอินคัมแท้เนี่ยอสุยะกะนึกไล่ได้เลยเนาะจนเราเลทแท้มากะเน็ตอินคัมเบชื่อรอเลยเน็ตอินคัมเบชื่อได้คามาไอ้เน็ตอินคัมอะเปลี่ยนโกรสมาเนี่ยแท็กซ์ไปไล่ได้ไอ้อันนี้คันษาขึ้นไปนอกไปมาไอ้โกรสอะตั่วบานี่โหแท็กซ์ไปได้ Medicare อัตแจจีไลน์ไปลาเลยเมย์โซเชียลเบเนฟิตดิไปลาเลยเมย์ไอ้ไอ้ตัวนี้สู้นี่ดาผิดเดถ้าเจ้าไอ้ไอ้ตัวยาถ้าจะมาอุปมาโกรสอินคัมตะบะมา900ยาได้สู้900ลงลงอัตแจ500แท้ดล่ะอุปมาเนี่ยจอมมีได้คําดูลงมามีดอกจีแล้วไม่ผิดดอกถ้าเจ้าแท็กรีทันยายินแล้วเสบุตะบุไปดินเด้ลูกเอาไปแค่ อืมอคุณไปยาได้คํามาที่มาบาပြောเลยสุญกูวงงวยอไลไปบาลูกโยจินผิดเดดุติยะมาบาပြောได้เลยสุญอกောက်อกောက်คันไถต้อเดี๋ยวมาจนยีมาตัวเนาะดีคันไปจ้ะบาอกောက်คันไถต้อตูกูอกောက်กูไปจ้ะบาลูกပြောเด อคุณปี้ไถ่ได้ลูกโกเด้ไถ่ไถ่ตันตันเนี่ยอคุณต่ําหมัดทาได้อไดงโกเด้มาต้นตู่เบ้เนี่ยปี้บาลูกเปียวจินผิดเด้ปี้ไถ่ต้อตู่สตรัวกောက်ได้ลูกเลยจรัวคันจรัวปี้ยาแม่ตู่ปี้ก้าวคันได้ลูกโกเด้ปี้ยาแม่ลูกก็กู้เยวงงวยอไลต้นตู่จินมาสิเบ้เนี่ยปี้จ้ะบาลูกอปั่นเนี่ยคุณเนี่ยมาพอปะทาบ้าจ่องเลย อไปไงตรงไปยาจีนอาจารย์อย่าตรุหาเดพยาทခင်ရဲ့အမှုကိုအမြဲထမ်းဆောင်တော်သူတွေဖြစ်တယ်တဲ့အစိုးရဒါကြောင့်အဲ့ဒီအခွန်ထဲကနေသူတို့ဒီလဲစားဖို့အတွက်အခစားဖို့အတွက်စားလို့ရအောင်ထိုက်ထိုက်တန်တန်ကြည်ကြည်နက်နက်နဲ့ပေးပါအတိစိတ်နဲ့ပေးကြပါလို့တမန်တော်ကြီးပို့လူခါပြောပါ ပြောရမယ်ဆိုရင်အဲ့ဒီအချိန်မှာနေရိုမီအီဂရမင်းကြီးကတကယ်ဖျားရမှုဆောင်ဟုတ်သလားမင်းချင်းစရာကြီးပဲမင်းရင်အများစုကသူကဖျားကိုစားမပြုတ်ဘူးကြီးပါလားဖျားလူတွေကိုတတ်တယ်သူ့လူတွေကိုလည်းတတ်တယ်မိခင်ကိုတောင်တတ်တယ်မိဖျားကိုတောင်မှတတ်တယ်မေတော်ကိုတတ်တယ်မိဖျားကိုတောင်မှတတ်တယ်မွေးချင်းငေးကိုမွေးစားချင်းငေးကိုတော်တဲ့ ตู้เยเอกรมินจีเยမျက်နှာကိုမထောက်ထားနာမကိုမထောက်ထားပဲနဲ့တတ်တယ်ရောက်ဖာကိုလည်းတတ်တယ်ခရမြကြီးနဲ့သူ့ရဲ့လမ်းမှာပိတ်ပင်တားစီမဲ့လူတိုင်းကတော့အကုန်လုံးရှင်းပြတယ်ဒါဆိုရင်ဒီเอกรมินจีကဖျားရဲ့အစီခံတကယ်ဟုတ်လို့လားမိချင်းစရာကြီးဖြစ်တယ်လက်ခံဖို့လက်ခက်တယ်ဒါမဲ့ခက်အဆက်ဆက်မှာကြည့်မယ်ဆိုရင်
အာပြဟန်ဒီကိုကိုခြင်းမှာအိမ်ငိုင်အိပ်ပျော်သွားတော့ကြောင့်ဖယားကပြောထားတယ်တင်းဒီတခြားနေရာမှာနေပေါင်း၄၀၀ကျုံခံရလိမ့်မယ်ဖယားကဘယ်သူ့အသုံးပြုလဲအာရောမင်းကြီးကိုအသုံးပြုပြောနေပေါင်း၄၀၀လုံးလုံးအီဂျစ်ပြည်မှာဣသီလလူဖယားလူမျိုးတွေအားလုံးတိုင်းဣသီလလူမျိုးတွေကကိုနိုင်ငံကိုဒေသမှာမင်းနဲ့ ဘယင်စနစ်နဲ့ကောင်းစားလာတဲ့ခါမှာကောင်းစားပြီးတဲ့နောက်ဖယားကိုစွန့်တော့ကြောင့်ဖယားကဘာပြောလဲရဝေးတဲမှာလာမဲ့သူအသက်ကြီးအဖိုးအဖွားခလေးသူငယ်ပြင်မငှားထတ်တော့ခါလဒိလူမျိုးကိုငါပြန်ခေါ်မယ်ဆိုတော့ဘာဘုလုံးဒီအကုန်လုံးလာခိုင်းပြီးတော့တုံးကျင်တိုင်တိုင်တင်ပိုက်လိုက်ဘာဘုလုံးမင်းကြီးတွေဟာဘသူရဲ့အစီပါတွေလဲဆိုဖယားရဲ့အစီပါဖယားခိုင်းတာလို့တာဖြစ်တယ် ဖယားရဲ့မှုထမ်းတယ်ဖြစ်တယ်။အားကြောင့်လဲဆိုရင်ဖယားလူတွေကဖယားစကားနားမထောင်ဖယားကိုကြောခိုင်းတော့ကြောင့်ဖယားကသူတို့ကိုစေတွေ့တယ်။ဒါပေမဲ့ဖယားသခင်ကိုချင်းကပ်ပြီးတော့အသက်ရှင်လာတဲ့ခါမှာဖယားမျက်နာကိုရှာလာတဲ့အချိန်မှာဟေဇကိမင်းကြီးခင်မှာကြတော့အာရှုရိရှင်ဘင်ကစစ်တပ်အများကြီးနဲ့အကောင်းဆုံးစစ်သူရဲနဲ့လာတာ။ဘယ်နဲ့ချင်းတောင်လာလဲဆိုနှစ်ချင်းတိုင်တိုင်လာတယ်။ဒါပေမဲ
ကိုချင်းကတ်တယ်ဖျားကိုကိုးကွယ်တဲ့အခါမှာဒီလောက်ကြောက်စရာကောင်းတဲ့အာရှုရိမင်းကြီးနဲ့သူ့ရဲ့အထူတန့်ဘယ်နှစ်ယောက်လဲဆိုလူတသိန်းကျော်မနေ့ထားတဲ့ချိန်မှာအလောင်းကြီးတွေပဲဖျားကတ်အာရှုရိရှင်မင်းကြီးလဲချက်တကွယ်အကျိုးနဲ့သူ့နိုင်ငံကိုပြန်သွားတယ် ပြန်သွားယုံတာမကဘာဖြစ်လဲတားနေရောက်တာတားတော်ဒီနော်နေရောက်ကဘာလို့လိုက်ဆိုအဖေကိုသူရဲ့နေထိုင်တဲ့နေရာကိုခွေတဲ့ချိန်တတ်လိုက်သူရလုတ်ကြံလိုက်ဟုတ်ပြီစတုထ္ထချက်မှာဘာထပ်ပြောသေးလဲယူတီထိုက်သူကိုယူတီကြလောအာ ဖရားလဲထက်ထက်ထက်လာတယ်ပူတစ်ထက်ပူအောင်လုတ်ခိုင်းတယ်စိတ်တော့တော်တော်မကောင်းစရာဖြစ်တယ်အပိုင်ရောအရာတွေကြည့်ရင်တော်တော်စိတ်မကောင်းစရာတွေဖြစ်တယ်သဘောမှန်ကြစရာတွေအများကြီးရှိတယ်ကျွန်တော်လူသားဘက်ကနေကြည့်ရင်ယုံကြည်သူတို့ဖြစ်စေမယုံကြည်သောသူတို့ဖြစ်စေဒီအကြောင်းအရာကျမ်းစာကြီးကိုကြည့်ရင်ကျွန်တော်လက်ခံစရာအကြောင်းမရှိဘူး တော့ကျွန်တော်လက်ခံရမှာကဘာကြောင့်လဲဆိုဘုရားစကားဖြစ်တော့ကြောင့်ပါလက်ခံကျွန်တော်တခြင်းကုန်တော့ဒီမွန်လျှက်ရှိပါเนาะခံစားချက်မကောင်းရင်လဲဘာဖြစ်လဲဘုရောကိုကူးကွယ်ပေးကူးကွယ်တယ်ဆိုဘုရားစကားအောင်အထောက်ဘုရားအလိုကိုလိုက်အကြောက်ခုကျွန်တော်မြန်မာနိုင်ငံအခြေအနေနဲ့သုံးတတ်မယ်ဆိုရင်လွေသလားကျွန်တော်လက်တွေ့ရောလှုပ်ဆောင်တင့်သလား ငါကိုမြင်လူတိုင်းမှာအဖြစ်ရှိတယ်။ယက်စ်နဲ့နှုတ်အတူချုံနဲ့ပြောရမယ်ဆိုရင်အများစုကျွန်တော်ခံစားခြင်းနဲ့ကျွန်တော်အပါဝင်ကျွန်တော်ရဲ့ခံစားချက်ကိုပြောရမယ်ဆိုရင် အဆုံးသတ်သွားရင်ကျွန်တော်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကောင်းတဲ့အစိုးရဖြစ်စေမကောင်းတဲ့အစိုးရဖြစ်စေကျမ်းစာမှာဖျားကကျွန်တော်ကိုသွန်သင်တာပါလေအဆုံးသတ်မှာဒီချက်ဒီအစိုးရသည်ဘယ်သူခံထားလဲဖျားခံထားမမေ့ဘူးနင့်ဒီအစိုးရသည်ဘယ်သူတွေလဲ ဖျားရဲ့အစီကံတွေဖြစ်တယ်။တတိယချက်ဒီအစိုးရရှိရခြင်းအကြောင်းအရာကဘာအတွက်လဲဆိုရင်သင်တို့အကျိုးအတွက်ဖြစ်တယ်လို့ပြောပါတယ်။နောက်တစ်ချက်ကဘာကြောင့်လဲဆိုရင်တဲ့အပြစ်ကျိုးလွန်တဲ့လူတွေကိုသူတို့ရာအပြစ်ဆင်ပေးမဲ့ဖျားကိုစားအတွက်ပူဇော်လောကမှာဖျားကိုစားအပြစ်ဆင်ပေးမဲ့သူတွေဖြစ်တယ်။
ဒါဆိုရင်ကျွန်တော်အခုချိန်မှာသူတို့ကစီရင်ပေးလို့လားသူတို့ကပဲပြည်သူလို့ထုတ်ကိုတတ်တယ်မလားဘာပဲဖြစ်ဖြစ်ဖခင်နှုတ်ကပတ်တော်ကပို့ကိုတည်တော်စင်အစူရရဲ့အိုဆိုခြင်းကိုဝန်ခံကြပါဘာလောက်စတော့ဘာကြောင့်လဲဆိုရင်ကောင်းသည့်အစူရဖြစ်စေမကောင်းသည့်အစူရဖြစ်စေ ကျွန်တော်ဝန်ခံပြီးတော့ဖရာရဲ့အလိုကိုဝန်ခံပြီးတော့အသက်ရှင်မယ်ဆိုရင်နေရောမင်းကြီးဒီကရမင်းကြီးဒီဘယ်နှစ်ပဲလောကမှာအုပ်ဆိုးခွင့်ရခဲ့တယ်လဲဆိုဆက်လေးနှစ်အောက်ပဲအုပ်ဆိုးခွင့်ရခဲ့ဆက်လေးနှစ်အောက်ပဲအုပ်ဆိုးခွင့်ရခဲ့အလားတူပဲအခုကျွန်တော်မြန်မာနိုင်ငံမှာဖြစ်နေတဲ့အရာဒီအထူးသဖြင့်ယုံကြည်သူတွေပဲကျွန်တော်ပြောတာနော် ကျွန်တော်ကနိုင်ငံရေးသမားမဟုတ်ဘူးလေနော်ယုံကြည်သူတွေဖြစ်တော့ကြောင့်ကျွန်တော်အနေနဲ့ဒီလိုရမယ့်အရာကိုတော့လုပ်ရမယ်ဝန်ခံသင့်တဲ့အရာအထူးသဖြင့်ဖရားတရားနဲ့ကျွန်တော်ယုံကြည်ခြင်းနဲ့ထိပါလာရင်ရောဆက်ဝန်ခံသင့်သလားဥပမာပြောရမယ်ဆိုရင်ဖရားကိုစွန့်ပါဒီအစိုးရကိုပဲဥချပါကူးကွေပါပြောလာရင်ဘာလို့သင့်တယ်အဲ့ဒါတော့ရန်စာထဲမှာပြောတာက That's why America nainga ma Planned Parenthood hide. Sagalonga sha le tru tatara phide. Pro life net Planned Parenthood hide. Pro life raga uin shi de mi kin dai ta tami di ngwe phwa pe bu auk an de apwe. Planned Parenthood suragaro bale suro mwe khani athi mikin ye sanda po ma tu ye ku khanda phit de tu ye akhun yi mikin ye akhun yi phit daw chaung tu phit chin yin le di khle ko mwe lo ya de lo tu ma lo chin bo so yin le mwe khani thi akung lo phit cha lo ya de ani ya phit pyo so ku win phit cha da yo da a de thauk khan de apwe da so yin nok pat daw ne nyin yut da la lo chano chi me so yin ဒါဆိုရင်နှုတ်ကပတ်တော်နဲ့ညီညွတ်သလားလို့ကျွန်တော်ကြည့်မယ်ဆိုရင်မညီညွတ်ပါဘူး။ဒါဘာကြောင့်လဲဆိုရင်ဖျားကပေးမှတန်ရတဲ့အသက်ဖြစ်တော့ကြောင့်ဖျားပေးတဲ့အသက်ကိုကျွန်တော်တတ်ပိုင်ခွင့်မရှိဘူး။ပြုစုစောင့်ရှောက်ပိုင်ကျွေးမွေးပြုစုစောင့်ရှောက်ပိုင်ခွင့်ပဲကျွန်တော်တို့မှာဖျားတာဝန်ပေးထားတာဖြစ်တယ်။တတ်ဖို့တာဝန်မပေးပါဘူး။ဒါဆိုရင်ဘီလိုလုပ်မလဲ။လူအခွင့်ရေးပေ
ကျွန်တော်ပြောရတဲ့တည်တင်တချို့ကဘာလဲဆိုတော့အင်ချီပေါင်းဖျားကြောင်းနှလုံးအပါအဝင်အင်ချီအလုံးပေါင်း၁၆၃လို့ပြောတဲ့လူရှိတယ်၁၆၄လို့ပြောတဲ့လူဒီ၁ရက်၂ရက်တွင်ထဲမှာဖြစ်စီလိုက်တယ်တလောက်ရက်ဆက်တဲ့လူတွေကျွန်တော်ဘယ်လိုလုပ်မလဲကျွန်တော်တို့ဖက်ကလောက်ရမယ့်ဥစ္စာကိုကျွန်တော်လောက်ရမယ်နိုင်ငံကြီးဖက်ကတာဝန်ရှိတဲ့လူကတို့နိုင်ငံကြီးနဲ့လုပ်မယ် ကျွန်တော်တို့ဖက်လောက်ရမယ့်ဥစ္စာကတော့ဝန်ခံရမယ်အစိုးရအတွက်ဆူတောင်းပေးပါလို့ကျန်းစာမှာပြောတော့ကြောင်းနှစ်ဖက်NUG လည်းကျွန်တော်အထူးဆူတောင်းပေးဖို့လိုသလိုစစ်အာဏာရှင်တို့လည်းဖျားကအကောင်းဆုံးစီရင်ဖို့အတွက်လည်းတောင်းဖို့လို့တို့တော့ကျွန်တော်ဆူတောင်းပေးဖို့လိုတယ်နေရိုးမြင့်ကြီးတွေလည်းမတရားစွာဖျားကိုစားမပြုတ်ဘဲနဲ့မတရားစွာ တိုင်းနိုင်ငံကြီးတွေကိုအုပ်ချုပ်စီရင်ကိုယ်ကဲခဲ့တဲ့အတွက်ကြောင့်နော်အများကြီးကိုတပ်ဖြတ်ဖြစ်စီခဲ့တဲ့အတွက်ကြောင့်ဆက်လေးနှစ်မပြည့်ခင်ဖယားကသူ့ရဲ့အုပ်ချုပ်စင်းအုပ်ချုပ်ရေးစနစ်ကိုအကုန်လုံးဖြစ်စီဖြစ်တယ်အပြင်ကနေတိုက်စီရမလို့ပဲဖယားကဘယ်လိုစီရင်လိုက်တယ်လဲဆိုရင်သူ့ရဲ့မှုမှတ်တွေအရာရှိတွေနိုင်ငံကြီးခေါင်းဆောင်နဲ့ Senators တွေအားလုံးကသူ့ကိုပုံကံပြီးတ
ခံထားတဲ့လူတွေပြင်တပ်ဖက်မှာအကုန်ပြောင်းပြီးတော့ဘာဖြစ်လာလဲဆိုရင်သူ့ကိုဒီဂရမင်းကြီးကိုပြန်ပြီးတော့ပုံကန်လာကြတယ်။ဟင်ကျွန်တော်အမေရိကန်မှာနေထိုင်တဲ့မြန်မာဘုရားသားသမီးတွေကလည်းဘာလို့ဖို့လူလဲဆိုရင်ကျွန်တော်လှုပ်တင်တဲ့တာဝန်ဝတ္တရားဖျားချထားတဲ့အတိုင်းလှုပ်ဖို့လူအပ်တယ်။မြန်မာနိုင်ငံမှာနေထိုင်တဲ့လူတွေအတွက်လည်းကျွန်တော်လက်လမ်းမီ the law ကျွန်တော်ကိုငီနိုင်တယ်လို့ကိုငီပေးဖို့လူတယ်။ယုံကြည်သူနေဖြင့်ငွေကြီးအဖြစ်ဒုက္ခတွေတွေစစ်ပြီးဒုက္ခတွေတွေတဘာဝပြီးဒုက္ခတွေတွေငွေကြီးအဖြစ်ဖြစ်စီစူတောင်းခြင်းအဖြစ်ဖြစ်စီကျွန်တော်ကိုငီပေးဖို့လူအပ်တယ်။ဒါမဲ့အစိုးရကိုတိုက်ဖို့တတ်ဖို့ဆိုတဲ့နေရာမှာတော့တဲ့။တုတ်တန်ကြမ်းတဲမှာတော့ကျွန်တော်အကြံတောင်မပေးမိစေလို့ပြောတော့ကြောင်းကျွန်တော်ယုံကြည်သူကအဲ့ဒီတဲမှ
เมตตาปูเปจินอาภิเปตุกตาวนอยู่ตัวมะเลยพยาก็ตาวนอยู่เส้นหมู่ดีงาอีอังงานอตาอีอย่าเปียวดอจอเปตตอตมาเมตุโหเราเนถ่ายเดอเมริกาปอมมาเลยติสสาชีชีเนอคุมเปจายาอออสุยากูเลยเบซายาอออโนอุซูจิงกูเลยวงขันยาอนกปัดดอไตตรุตวานิเดยงจีชินสุญยะเมจิง အဲ့ဒီအချိန်မှာယောမမျိုးနိုင်ယုံကြည်ခြင်းအထူးစမ်းစစ်ခြင်းမိနဲ့စမ်းစစ်ခံရတဲ့ဖြစ်တယ်။ဒါနေ့တစ်ချိန်ကျရင်ကျွန်တော်မြန်မာနိုင်ငံမှာခံရတကယ်တော့အမေရိကလည်းမခံရဘူးလို့အာမခံလို့။ဒါနေ့တစ်ချိန်ကျရင်ကျွန်တော်ရဲ့ယုံကြည်ခြင်းစမ်းစစ်ရမယ်အချိန်ခိုင်းသလားမြဲသလားလို့ဖရားလှုပ်တဲ့အချိန်ဒါနေ့ရောက်လာတယ်ပဲ။အဲ့ဒီမတိုင်ခင်ဟာကျွန်တော်ဒီဖရားရဲ့နှုတ်ကပတ်
ye ani ne phaya alu phaya khain de alu lou ja ya aw so a pite de tiao si dai phaya shin kaung ji ba de